Spain La Liga champion Barcelona အသင်းမှာကစားဝင်ရတာငယ်ဘဝအိမ်မက်တွေအမှန်တကယ်ဖြစ်လာခဲ့တာပါလို့ဝင်းနယ်လူသည်အန်ဒရီကိုမစ်ကပြောဆိုလိုက်ပါတယ်။သက်22နှစ်အရွယ်ပေါ်တူဂီကွင်းလယ်လူကိုပြန်ပက်ဗလန်စီယာအသင်းစီကနေယူရိုတန်း80နဲ့ဘာစီလိုနာကခေါ်ယူခဲ့ပြီး9နှစ်စာချုပ်ခဲ့တာဖြစ်ပါတယ်။အသင်းတင်းနဲ့ပထမဆုံးသတင်းစာရှင်းလင်းပွဲမှာဂိုမက်စ်ကဘာစီလိုနာအသင်းဂျာစီကိုဝှစ်စင်ခွင့်ရတာကိုကြည့်ပါ။ကျွန်တော်နဲ့ကျွန်တော်မိသားစုရဲ့မျှော်လင့်ချက်အိမ်မက်တွေတကယ်ဖြစ်လာခဲ့ပါပြီ။အသင်းသမိုင်းကြောင်းနဲ့အောင်မြင်မှုတွေကကျွန်တော်အတွက်အမှန်ကန်ဆုံးရွေးချယ်မှုလုပ်စင်နိုင်ခဲ့ပါတယ်လို့ဆိုပါတယ်။ဘာစီလိုနာအနေနဲ့ဂိုမက်အတွက်ကနေဦးပြောင်းရွှေ့ခြင်းယူရို35တန်းပြီးစီရမှာဖြစ်ပြီးကစားသမားရဲ့ခြေစွမ်းပြတ်နိုင်မှုအရယူရိုတန်း80အထိပြီးချီသွားမှာဖြစ်ပါတယ်။အပြောင်းအရွှေ့ပြည်ပြင်ခံရရအလို့ပြီးခဲ့တဲ့ရာသီတွေမှာကစားသမားတစ်ခွေခွေမရခဲ့တဲ့ဘာစီလိုနာဟာအခုရာသီတစ်အတွက်တော့ MDD ဒက်နက်ဆွာရက်နဲ့လူကာဒီဂရီတို့အပြင်လေးဦးမြောက်အဖြစ်ဂူမက်ကိုပါခေါ်ယူထားတာဖြစ်တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်တော်အောင်းဝင်းပါ